ဟုတ်ရန်ကုန်ရောက်ဖြစ်တာကတော့ဒီကတ်တလောက်စာအုပ်လေးတွေရိုက်နေရပါဒီဒီဇိုင်းပေါ့အင်ဂျီဒီဇိုင်းလေးတွေနောက်ပြီးတော့ဟိုအဝတ်စာပုံစံလေးတွေရဲ့နောက်အစအမျိုးအစားလေးပေါ့ဇင်းမဲတို့အဲ့လိုမျိုးပေါ့နော်ချိတ်တို့အလားလေးတွေပိုထဲလေးတွေအဲ့လိုမျိုးလေးတွေရိုက်ဖို့ရှောင်နေရပါဓမ္မစကူးကလေအစပိုင်းကတော့ကိုကဓမ္မစကူးဆိုတာကိုတကယ်လုံးဝဟိုနားမလည်ခဲ့ဘူးအဲ့တော့ဟိုဒီတရားအလုပ်တွေလုပ်ဖြစ်တာဝိပဿနာတရားအလုပ်လုပ်ဖြစ်တာကျေးဇူးရှင်ကိုယ့်ရဲ့ဆရာတော်ရှိပါတယ်ဟုတ်ကျွန်မရဲ့ဆရာတော်ရှိတယ်ဆရာတော်ကနေပြောမှအဲဝေးသွားနေဓမ္မစကူးကိုသင်ဖို့နော်အဲ့လိုမျိုးပြောတော့ခါကျအရှင်ဘုရားတပည့်တော်ကတော့သင်နိုင်မှမလားမသိဘူးတော့နေသင်နိုင်လို့ငါခိုင်းတာသွားဆိုဆရာတော်ကလည်းကိုယ့်ရဲ့တရားကျေးဇူးရှင်ဖြစ်နေတဲ့အတွက်ဆရာတော်ကိုကျေးဇူးဆက်မယ်ဆိုတဲ့စိတ်နဲ့ပေါ့နော်ခံယူပြီးတော့မှဒီဓမ္မစကူးသင်တန်းကိုဆရာဖြစ်သင်တန်းကိုတက်ခဲ့ပါတယ်အဲတက်ပြီးတော့3ရက်လောက်လဲညော်ရောဟိုစိတ်ထဲမှာလဲဝမ်းသာပီတိတွေလည်းဖြစ်တယ်ပြီးတော့သူ့ရဲ့ဒီတင်ကြားပေးရတဲ့အနေအထားမှာလဲအဓိကကလေးတွေလိမ်မာရင်ကြီးဖို့ဆိုတော့လေအဲ့ဒါနဲ့ပို့ပြီးတော့မှလဲစိတ်အားထက်သန်သွားတယ်အဲ့တော့ဒီဓမ္မစကူးထဲထဲဝင်ဝင်သင်ဖြစ်ပါတယ်ဟုတ်အဓိကကတော့ဒီကလေးတွေကဟိုကြီးခါမှသင်တာထက်ပေါ့နော်ဒီငယ်ရွယ်တဲ့အချိန်ကနေစပြီးတော့မှသူတို့လေးရဲ့နှလုံးသားတွေသူတို့လေးရဲ့အသိဉာဏ်ထဲမှာဒီရင်ကြီးလိမ်မာလေးတွေအသိစွဲသွားအောင်ပေါ့အဲ့ဒါလေးတို့အဓိကဒီဓမ္မနဲ့တင် जा ပေးဖို့အရေးကြီးတယ်လို့ထင်ပါတယ်အဲ့အတွက်ပျော်တယ်ကလေးတွေနဲ့တင်ရတာလဲကလေးတွေလဲတကယ်ကိုပဲကိုလိုရာပုံသွင်းလို့ရတဲ့အနေအထားလေးတွေပါခရစ်ယာန်ကလေးလေးတွေဆိုရင်သူတို့ကဘေးထွက်သွားကြတယ်ဟောဒါတို့သူတို့ဘာလို့လဲလာပါအဲခေါ်တော့ကလေးတွေကကြောက်ကြောက်နေပေါ့နော်အဲ့လိုလေးကြည့်ရယ်ကြည့်ပြောမှတင် जा တဲ့အချိန်မှာလဲကလေးတွေကတဖြည်းဖြည်းပေါ့သူတို့ကဗျာလေးတွေနဲ့ဒီလိမ်မာရင်ကျေးပူကိုတကယ်လက်တွေ့လေးတွေနဲ့တင် जा တဲ့အခါမှာကလေးတွေကစိတ်လဲပျော်လာတယ်သူတို့မရဲတာတွေလဲရဲလာတယ်ပေါ့နော်ရဲတယ်ဆိုတာကတော့ဒါဒီလှုပ်ဖို့ကြိုင်ဖို့အဲ့လိုမျိုးပြောဖို့ဆိုဖို့ကိုသူတို့တွေစိတ်တွန့်နေတာပေါ့ငါတို့နဲ့ဘာသာမတူဘူးဆိုပြီးတော့မှသူတို့တွန့်နေတာလေးတွေအဲ့လိုမရှိတော့ဘူးနောက်ပြီးတော့လဲအ ਨੇ ဆုံးဆရာတော့အိမ်ပြန်သွားရင်တအားတို့တမီးတို့ရေးဖေဖေမေမေကိုညာအိမ်ကတော့အိပ်ပါအဲနောက်တစ်ဖက်မှာဆရာမနဲ့တွေ့ရင်ဘယ်သူကကတော့လဲဘယ်သူကမကတော့လဲအဲ့လိုမျိုးလေးတွေတိုးတက်လာတမီးကတော့လဲတားကတော့လဲလိန်တာလားဆိုမလိန်ဘူးအဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေကအစပြောင်းလဲသွားတယ်နောက်ပြီးတော့မိဘတွေကိုယ်တိုင်ကလဲသူတို့လိုလိုချင်းချင်းနဲ့ဒါဘာသာကိုခွဲခြားပြီးသင်နေတဲ့ဓမ္မစာပေတွေမဟုတ်ဘူးဆိုတာကိုသူတို့မိဘကိုယ်တိုင်ကသိပြီးတော့မအောင်လာပြီးတော့စောင့်ကြည့်ပြီးတော့ပေါ့နော်အဲ့လိုလာပို့ကြတယ်မိုးရွာတဲ့ရာသီတွေတောင်မှမိုးရာသီတောင်မှကလေးတွေကကျောင်းကိုလာခြင်းလို့ဆိုပြီးတော့မှအတင်းအဖေမိတွေပူဇာလို့အဲ့လိုလိုက်ပို့ရတယ်ဆိုပြီးတော့မိဘတွေကိုယ်တိုင်ကလာပြောတာတွေလည်းရှိပါတယ်ဒီပွဲတော်မှာပေါ့နော်ဟိုရိုးရာအစားအစာတွေရောင်းတယ်ဆိုတော့ခါကျတော့ဒါဘာပဲဖြစ်ဖြစ်ဒီပြောမှတ်ဆိုလို့ရှင်ရိုးရာမျိုးစုံပေါ့နော်ဥမာတောင်ကြီးရဆိုလို့ရှင်လဲတောင်ကြီးကိုကငွေကုန်ကြေးကြခံပြီးမှသွားလိလာမှဒါသိရမယ်ပေါ့နော်ဒီတနေရာထဲမှာဟိုဥမာ3နှစ်တော်တွင်မှာပဲဟိုဒီ3နှစ်စာလောက်လိလာမယ်ຢာလေးတွေသိရှိရတာဖြစ်တဲ့အတွက်အဲ့ကိုလဲသွားပြီးတော့မှကိုယ့်ရဲ့ fan တွေကိုလဲသိစီခြင်းလို့အဲ့ကိုသွားပြီးတော့မှလိလာတာလဲပါတယ်နောက်တကယ်ချင်းနေရာလဲအဲ့မှာအစားအသောက်တွေရောင်းတော့လာပြီးတော့ကြော်ညာပေးပါဆိုပြီးတော့ဖိတ်လို့လဲကြော်ညာပေးနေလဲသွားတာပါဟိုပညာပေးလေးအနေနဲ့တကယ်လို့ကျမကိုလိုအပ်တဲ့နေရာနေပြီးတော့မှရိုက်ကူးခြင်းနဲ့ဆိုရပါတယ်အဲ့လိုမျိုးလေးတော့ရိုက်ဖို့တော့စိတ်ကူးပါတယ်အခုလောလောဆယ်တော့မရှိသေးပါကောင်းတဲ့စာပေတွေနဲ့တင်ကြတာလည်းအများကြီးရှိတယ်မကောင်းတဲ့ website တွေရောပေါ့နော်မကောင်းတဲ့စာပေတွေနဲ့ဟိုပုံတွေကိုတွဲပြီးတော့တင်ကြတယ်လည်းရှိတယ်တချို့ကလည်းဟိုကိုယ့်ရဲ့အကြောင်းကိုကိုယ့်ထက်ပိုပြီးသိနေတယ်လို့မျိုးနဲ့အများကြီးတွေပြောထားဆိုထားတာလည်းရှိတယ်ဒါပေမဲ့အဲ့ဒါတွေကလည်းလူမျိုးပေါင်းစုံနဲ့အသိဉာဏ်ပေါင်းစုံဆိုတော့လေသိပြီးတော့စိတ်ထဲမထားတော့ပါကလည်းတိုင်းတေးစွာလေတကယ်ဘာမှမရှိဘူးရင်းနှီးမှလည်းမရှိဘူးအဲ့ဒီနေကိုရင်းခုန်စရာလည်းမရှိဘူးဒါပြောမယ်ဆိုတော့အစပိုင်းရတော့မှဟောအရန်ခေတ်စားတဲ့အခုအသက်30ကျော်နောက်ပိုင်းမှပြီးခဲ့တဲ့2နှစ်လောက်ကမှဟာဒါကြီးကိုဒီ Facebook မှာအရန်နဲ့ဟောဖြစ်နေလူတိုင်းလိုဟာပြလဲတိုင်းနေစစ်သူများနေဒီလိုဒီလိုဆိုပြီးတော့ဒါပါလေလို့အဲ့လိုမျိုးတွေးလာရပါတော့ဒါတကယ်တော့ဘာမှလည်းမဟုတ်ပါဘူးဒီပလန်တိုင်းနေမှာဟိုပြောမယ်ဆိုလို့ရှင်ချစ်သူတွေပေါ့နော်ပို့ပြီးတော့မှထင်းထင်းသိမ်းသိမ်းနေတင်ပါတယ်အဲဒီနေ့မှာဘာရင်းညာတွေဆိုတဲ့အထိမ်းမှတ်တွေအလုံးဝမဖြစ်တင်ပါဘူးဘလို့အခြေအနေမျိုးပဲဖြစ်ဖြစ်အမြဲတမ်းချစ်ပေးနေတဲ့တကယ်စီဖတ်တွေလောက်ပြီးတော့ပါပေါ့နော်စီဖတ်ဖန်စစ်စစ်တွေပေါ့အရန်နဲ့ကျေးဇူးတင်တယ်အရန်လည်းလေးစားတယ်မမြင်ဘူးမတွေ့ဘူးပဲလေအဲရင်ထဲမှာတကယ်ကိုလိုက်လဲလဲအထူးလေးစားတယ်လို့ချစ်ခင်တယ်လို့ပြောချင်တယ်ဟုတ်